Hello အားလုံးပဲမင်္ဂလာပါဇန်ကူရောက်နေတာတော့ဘာမှလဲဆိုတော့ဇန်တို့ရဲ့အပြည်မျိုးမှာဇန်ရဲ့အတော်အကြီးဆုံးရဲ့ channel ကိုရောက်နေရပဲဖြစ်ပါတယ်အဲ့တော့ဒီမှာအသီးတွေဘာတွေရှိလဲဆိုတာပြပေးပါမယ်ဟာကြီးပဲဘာဒီမှာပုံများအဲ့ဒါပြနော်ဒီမှာမချီယောမင်္ဂလာတီးမှာအများကြီးပဲမကြည့်ပြအသီးနံဘာညာစိုက်တဲ့သူတွေဆိုတော့ဇန်တို့ကချန်ကျဲကြီးမှာနေရပါတယ်ချန်ကျဲကြီးမှာနေရတယ်ဆိုတော့ဇန်တို့ကနေဘက်ကလူတွေဆိုတော့ဒီမှာပါနောက်မှာကွင်းပြင်းနေပါကြောပြရန်ကောင်းပါလေဟိုးမှတွေ့လားကွင်းပြင်းဒါဆိုတော့ဒီဘက်ကလည်းဟိုးဘက်ကိုဆက်သွားမယ်ဆိုရင်တော့ဟိုအောင်ရောက်တယ်ပြူနိုင်ငံဘက်ကိုရောက်ပါတယ်ရှင်ကဲအခုကတော့မှန်လာသီးတွေခုပြီးတော့ပါပြီဒီမှာပါပြူတွေခစ်တော့ဟာမှန်လာသီးရတော့ခုပြီးတော့ပါပြီဖုံးလာတယ်နာမှန်လာသီးကောင်းမကောင်းတို့ပြန်နေညာပေါ့နော်ချန်တွဲဒီဒါလေးတွေချန်တွဲလေးတွေပါတကယ်ကိုလက်လက်ဆက်ဆက်နဲ့ကဲမင်္ဂလာသီးတွေစားကျင်နေဆိုလဲပြောနော်ဆက်ဆက်မင်္ဂလာသီးရောက်နေပါတယ်မင်္ဂလာသီးအပိကျင်နေဆိုရပါတယ်တဘာဝ organic စစ်ဒါဆိုတော့ channel ရထွက်တဲ့မင်္ဂလာသီးတွေပါစီအီပြီးတော့ကြိုက်လိုက်လို့ရှင်တယ်မကြည့်ဦးနေသီးလားဟုတ်ပါဘူးဦးနီပေါ့သုံးယောက်ချယ်လေမင်္ဂလာသီးကသုံးယောက်ချယ်ကျချိုးနာမကောင်းမကောင်းကျမဇာဇန်ဟန်တာမှန်လာသီးရောက်နေပါတယ်ဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ဇာဇန်ချက်စပေါက်ကိုလာခဲ့ပေးပါရှင်တတကဲအခုကတော့ဇာဇန်အတော့စီကနေအကုန်လုံးလဲဂုံးဆင်းပြီးသွားပြီယူကတ်ပြီးသွားပြီဆိုတော့ပြန်လိုက်ပါအောင်မယ်ကဲဇာဇန်ကိုဟာလေဆိုင်ကယ်ပါမောင်းတက်လာသပီးပါနင်းတက်လာမေးလို့ကျမအရင်မောင်းတက်ပါတယ်ကျမရတာကျွမ်းကျင်မှု